ဖေဖေဥက္ကကျော်နဲ့မေမေစုပန်ထွားတို့ရဲ့ချစ်စရာသားလေးရော်ရော်ဟာအခုဆိုရင်အသက်9နှစ်ခွဲအရွယ်ကိုတော့ရောက်ရှိလာပြီဖြစ်ပါတယ်။ကျမ်းမာတန်ဆွမ်းပြီးချစ်စရာကောင်းတဲ့သားလေးရော်ရော်ကအခုဆိုရင်မေမေစုပန်ထွားရဲ့အလုပ်တွေကိုပါဝိုင်းကူနေပါပြီ။အဲ့ဒီလောက်ကတော့ဖေဖေဥက္ကကျော်ကိုဆက်လက်တောင်းရင်ဆိုတဲ့အလုပ်ပါ။ ရွာရွာလေးကသူ့ရဲ့ဖေဖေဆက်လက်တောင်းနေလို့နောက်မတောင်းအောင်ဆုံးမပြပေးနေတဲ့ဗီဒီယိုဖိုင်လေးကအခုဆိုရင်လူမှုကွန်ရက်ဒီမှာတော်တော်လေးပြန့်နေပြီးချစ်စရာတသားလေးရဲ့အပြုအမူလေးကိုတော်တော်များများကသဘောကျနေကြတာပါ။ဆက်လက်တောင်းတဲ့လက်ကိုနောက်မတောင်းအောင်ချိန်လုံးနဲ့ရိုက်ဆုံးမှနေတဲ့ချစ်စရာသားလေးရဲ့ဗီဒီယိုဖိုင်ကိုပရိသတ်တွေအတွက်ပြန်လည်တင်ဆက်ပေးလိုက်ရပါတယ်နော်။ ตอบีโอ้โหเลยสลิมดาวเลยไอ้แกเลยสลิมดาวเลยไอ้แกเลยสลิมดาวเลยไอ้แกเลยโอเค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 สลิมดาวเล
ต้มอยู่ด้วยกันก่อนเจตนามาพี่เดียว